โอเคပါဆရာမဟုတ်ကျွန်တော်ဒီနေ့တွေ့ဆုံတာဗောနော်ကျွန်တော်တို့ဒီ episode 1မှာစကားပြောတာကကျွန်တော်တို့ဒီသဘောတရားပိုင်းနေတော်တော်များသွားပြီဗောနော်အခုဆိုဆွေးနွေးလာခဲ့တာဆိုတော့ကျွန်တော်ကတော့ဒီ episode 1မှာလိုလက်ဆောင်ကိုယ်ကိုယ်ယုံကြည်ခွင့်ကြောင်းပြောတဲ့အခါမှာဒီနှစ်ပိုင်းခွဲပြီးမေးမယ်လို့ကျွန်တော်စကလေးကစဉ်းစားတယ်ဗောနော်တစ်ပိုင်းကဒီသဘောတရားပိုင်းကိုကျွန်တော်တို့မေးမြန်းဆွေးနွေးရတာဗောနော်ဒုတိယကကြတော့ဒီအပြင်လက်တွေ့မြေပြင်မှာဖြစ်နေတဲ့ကိစ္စတွေဒီသူတည်တနာပိုင်းဆရာမတို့တွေ့ရှိချက်တွေအဲ့ဒါကိုကျွန်တော်တို့မေးချင်တာပေါ့နော်ဆိုတော့ကျွန်တော်ရှေ့မှာတော့သဘောတရားပိုင်းကမေးခဲ့တာတိုင်းတာတစ်ခုတည်းပြည့်စုံလုံလောက်ပြီလို့ယူဆပါတယ်ပေါ့ကတ်တစ်ခုအနေနဲ့ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဒီမြေပြင်ပေါ်မှာဖြစ်နေတဲ့ဒီအထူးသဖြင့်အာဏာသိမ်းပြီးနောက်ပိုင်းမှာဖြစ်နေတဲ့အခြေအနေလေးကိုကျွန်တော်တို့အရင်ဆုံးမေးချင်ပါတယ်ဆိုတော့အဲ့ဒါတွေကိုမေးခင်မှာပထမဦးဆုံးဆရာမကဒီ FORB network မြန်မာရဲ့ဒီ secretariat တယောက်ဖြစ်တယ်ဗောနော်ဆိုတော့အဲ secretariat တယောက်အနေနဲ့ဒီ FORB network ကိုတည်ထောင်တဲ့ကိစ္စတွေဒီ FORB network ဘလို့ဖြစ်ပေါ်လာသလဲနောက်ဒီ network ကြီးကဘာတွေလုပ်နေလဲဆိုတာကိုလုံခြုံရေးအရာဗောနော်ကျွန်တော်တို့ဒီချန်လှက်တဲ့ကိစ္စတွေကလွှဲပြောပြတင်သလောက်ပြောပြနိုင်သလောက်လေးမိတ်ဆက်ပြောကြပြပါအောင်ခင်ဗျဟုတ်တာလလဆောက်ကိုကယုံကြည်ခွင့်နဲ့ပတ်သက်တဲ့အဲဟိုကျမတို့ပေါ့နော်ဒီစုဖွဲ့မှုလေးတစ်ခုကိုကျမတို့လွန်ခဲ့တဲ့2021အဲဟိုအနာသိမ်းမှုစပြီးစူးစမ်းလာတဲ့2021ပေါ့နော်မေလလောက်ကလေးစပြီးတော့ကျမတို့စုဖွဲ့ဖြစ်ပါတယ်ဒီစုဖွဲ့လေးမှဆိုရင်ကျမတို့ကဒီလလဆောက်ကိုကယုံကြည်ခွင့်ကိုတိုက်ရိုက်တော့၎င်းဒါမှမဟုတ်ဆိုရင်ကျမတို့တွယ်ပိုက်တော့နီးအဖြစ်တော့၎င်းပေါ့နော်ဆိုလိုချင်တာကတော့အဲဒီအဲ့လိုအမုန်းစကားအဲဟိုစောင့်ကြည့်တဲ့အဖွဲ့လေးအဲဟိုပြီးတော့အဲလလဆောက်အဲဟိုထပ်ပေါ်ပြောဆိုခွင့်ကိုလှူရှားနေတဲ့အဖွဲ့လေးအားမှအစပေါ့နော်နောက်ပြီးတော့မှအဲလိုမျိုးဟို gender လို့ခေါ်တဲ့အဲဟိုဒီကျမတို့ပေါ့နော်အဲ gender ရေးလှူရှားနေတဲ့လူတွေရောအကုန်လုံးစုပေါင်းပြီးတော့မှကျမတို့တွေအဲလူအဲဟိုပုံကောတူအဲတယောက်ချင်းတော်လကောင်းပေါ့နော်ဒါမှမဟုတ်ဆိုရင်ကျမတို့အဖွဲ့စည်းနဲ့တော်လကောင်းအဲလိုမျိုးစပြီးတော့မှလှူရှားလာတဲ့အဲကိုရင်းလေးတစ်ခုဖြစ်လာခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီကိုရင်းလေးကနေပြီးတော့မှကျမတို့ကတော့အစပထမမှာတော့ကျမတို့ကတော့ဒါအစားစားပြီးမှလှုပ်ရှားလာတဲ့အခါမှာပေါ့နော်တရင်ချက်လက်တီဖလဲဖို့နဲ့အချင်းချင်းကြားထဲမှာဆက်သွယ်မပြတ်သွားဖို့အနေနဲ့စပြီးမှလှုပ်ခဲတာဖြစ်ပါတယ်လို့ပါကြောင့်လဲဆိုတော့2021အချိန်မှာတော့ပေါ့နော်ဒီအစပိုင်းအချိန်မှာတော့အစောပိုင်းမှာတော့ဆိုရင်ဒါလူတွေကအဲတတိယတနည်းကပေါ့နော်အလိုသွားကြတယ်အဲ့လိုမျိုးအဲအဆက်အသွယ်တွေလည်းအများကြီးပြတ်ကုန်တဲ့အရာတွေရှိရပေါ့နော်အခက်အခဲတွေအများကြီးကြားထဲမှာအဲ့လိုဖြစ်ကုန်ကြတဲ့အခါမှာအဲဒီအရာတွေကိုဖြည့်ဆည်းပေးဖို့အတွက်ပဲကျမတို့က platform လေးစလုပ်ဖြစ်ခဲ့တာပေါ့နော်ဒါပေမဲ့တဖြည်းဖြည်းဖြည်းနဲ့ကျမတို့ကတနည်းပြီးတနည်းပြောင်းလာတဲ့အခါမှာကျမတို့ပို့ပြီးတော့မှအဲကျမတို့လက်တွဲပြီးတော့မှလှုပ်ရှားနိုင်မယ့် activity လေးတွေကိုစပြီးတော့မှအဲဟို account ထဲပေါ်ဖြစ်တယ်ပေါ့နော်အဲ့ဒီထဲမှာဆိုရင်ခုနကပြောတဲ့လွတ်လပ်စွာကိုယ်ပိုင်ယုံကြည်ခွင့်ကဒါဒီအနာသိမှုစပြီးမှလှုပ်လာတဲ့2021မှာမဟုတ်ဘူးဟိုရင်ကလေးကလည်းအဲအရန်ကိုအဲဟိုသူက sensitive ဖြစ်တဲ့ကိစ္စပေါ့နော်ထိလွယ်ချလွယ်ဖြစ်တဲ့အဲဒီလိုအခွင့်အရေးတွေဖြစ်တော့စလှုပ်ကလေးကလည်းကျမတို့ကကြတော့တတော်ဝက်လည်းနေပဲလှုပ်ရတာပေါ့နော်ဆိုတော့အဲ့ဒီကိစ္စတွေကိုလှုပ်လာကြတဲ့အခါမှာအခုလည်းပို့ပြီးတော့မှတတော်ဝက်နဲ့ပဲကျမတို့အဲ့ဒီပြည်တွင်းထဲမှာရှိအဖွဲ့တွေရောအဲဒီဒီ border လိုမျိုးပေါ့เนาะကျမတို့เนี่ยစက်တိတာမရောက်နေရဖွဲ့တွေရောအဲ့လိုဖွဲ့တွေစုပေါင်းပြီးတော့မှကျမတို့ reset ပြီးတော့မှလူလောက်ဆောက်ကိုယုံကြည်ခွင့်နဲ့ပတ်သက်ပြီးတော့မှဒါအသိပညာပေးရဲ့လှူရှာမှုတွေပေါ့เนาะဒါမှမဟုတ်ဆိုရင်လည်းတင်နန်းပေးတာမျိုးအဲ့ဟိုနောက်ပြွားတဲ့အခါကျတော့အဲဒါနဲ့ပတ်သက်တဲ့ပေါ့เนาะအဲ့လိုမျိုးဟို discussion အဲ့ဟိုလှုပ်ကြတဲ့ပေါ့เนาะကျမတို့ discussion talk တွေ dialogue တွေအဲ့ဒါမျိုးတွေလည်းကျမတို့မြန်လှုပ်ဖြစ်တယ်ပြီးသွားတဲ့အခါမှာအဲ့ဟိုအမည်ပြင်ပေါ်မှာလည်းလှုပ်လို့ရသလောက်ပေါ့เนาะအဲ့လိုမျိုးဟို IDP တွေရောနောက်ပြောရခါကျမှခလေးတငယ်တွေနဲ့ရောအဲ့လိုအစုံပေါ့เนาะကျမတို့အဲဒီ education curriculum အဲ့ဟိုလုပ်နေတဲ့အဖွဲ့တွေလည်းရှိသလိုမျိုးအဲ့ဒီသက်ဆိုင်ရာ research လို့ခေါ်ရဲပေါ့เนาะကျမတို့သုတေသနလုပ်တဲ့ဟာစောင့်ကြည့်အဲ့လွတ်လပ်စွာကိုယုံကြည်ခွင့်နဲ့ပတ်သက်ပြီးအဲ့ချုပ်ဖောက်မှုတွေကိုစောင့်ကြည့်နေတဲ့ဒီရောအများကြီးပါတယ်ပေါ့เนาะဆိုတော့အဲ့ဒီလိုအရာတွေကနေကျမတို့အဲဒီအစီအစဉ်ခန်းစာတွေထုတ်တဲ့ဟာတွေရောမျိုးစုံပေါ့เนาะကျမတို့တွေလှုပ်ဖြစ်နေပါတယ်လို့အဲ့လိုနောက်ပိုင်းမှာတော့ကျမတို့မူဝါဒပိုင်းမှာလည်းကျမတို့အဲပို့ပြီးမှအဟိုဒီလူနေစုနဲ့အဟိုဒီဘာသာဝင်တွေရောလူနေစုအဟိုလူမျိုးစုတွေရဲ့အခွင့်အရေးကိုပို့ပြီးမှလှုပ်နိုင်ဖို့အတွက်ပေါ့เนาะကျမတို့တွေအဲ့ဒီပိုင်းတွေမှာလည်းပါဝင်ပြီးမှလှုပ်နိုင်ဖို့အတွက်ကျမတို့ရဲ့အသီးသီးသောဖွဲ့ဝင်တွေအဟိုတအူးတယောက်ချင်းစီတော့၎င်းဒါမှမဟုတ်ဆိုရင် institution နဲ့အဖွဲ့ organization နဲ့လည်းလှူရှာနေရတာလေးအများကြီးရှိပါတယ်လို့အဲ့ဒါလေးအတိပေးချင်ပါတယ်ဒါတွေကတော့ကျမတို့ဟိုပြည်တွင်းမှာရောလုံနိုင်နေနေရလုံနေတဲ့လိုမျိုးနိုင်ငံတကာ platform မှာလည်းကျမတို့တွေအများကြီး advocacy ပိုင်းရပေါ့နော်အဲ့လိုအစည်းအဝေးလုံးဆောင်မှုပိုင်းရနေပြီးတော့ကျမလုံနေရတယ်လည်းရှိပါတယ်လို့
ျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဆရာမဟုတ်ဒီကွန်ရက်အကြောင်းကိုပြောသွားတာလဲကျေးဇူးတင်ပါတယ်ဒီကွန်ရက်ရဲ့လုပ်နေတဲ့အလုပ်တွေကိုတီးခွင့်ရတာလဲကျွန်တော်တို့ဂုဏ်ယူမိပါတယ်ဆိုတော့ကျွန်တော်ခုနပြောခဲ့တဲ့အတိုင်းပေါ့နော်မြန်မာနိုင်ငံမှာ2021ခုနှစ်အနာသိမ့်မှုဖြစ်ပွားခဲ့ပြီးနောက်မှာလူခွင့်ရေးအခြေအနေကဆူဆူရွရွဖြစ်လာခဲ့တယ်အဲ့ထဲမှာကျွန်တော်တို့ FORB လို့ခေါ်တဲ့လူလက်ဆောင်ကိုယ်ပိုင်ယုံကြည်ခွင့်ကတခုအပါအဝင်ဖြစ်တယ်ဆိုတော့လူလက်ဆောင်ကိုယ်ပိုင်ယုံကြည်ခွင့်နဲ့ပတ်သက်တဲ့ဒီချိုးဖောက်မှုတွေဒီကျွန်တော်အစင်ခန်းစားတွေမှာလည်းတွေ့ရှိရတာဖတ်ရှုရတာတွေရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီအနာသိမ့်မှုဖြစ်စဉ်နောက်ပိုင်းမှာမြန်မာနိုင်ငံရဲ့လူလက်ဆောင်ကိုယ်ပိုင်ယုံကြည်ခွင့်အခြေအနေအကြောင်းကိုလည်းဆရာမအနေနဲ့အချင်းချင်းပဲဖြစ်ဖြစ်ပေါ့နော်တနိုင်တဲ့လောက်တင်ပြဆွေးနွေးပေးပါဦးလို့ကျေးဇူးများတင်ပါတယ်ဒီမေးခွန်းကိုမေးပြီးလို့ပေါ့နော်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာဖြစ်နေကြတဲ့ဒီအနာသိမ်းဖြစ်စဉ်ပေါ့နော်ကြာစပြီးကြိုးစားလာတဲ့2021ကနေစလာရင်ခု3နှစ်ရှိလာပြီ3နှစ်တောင်နေဆွလာပြီပေါ့နော်ဆိုတော့အဲဒီ3နှစ်ဆွလာတဲ့ကာလမှာကျမတို့ကအဲဒီဘာသာရေးနဲ့ပတ်သက်တဲ့ဟာနောက်ကိုယ်ကိုယုံကြည်မှုနဲ့ပတ်သက်တဲ့ပေါ့နော်လက်ဆက်ကိုယ်ကိုယုံကြည်မှုတစ်ခုလုံးအနေနဲ့ခြုံပြီးတော့ကြီးကြီးမယ်ဆိုရင်အရင်တော့ကပေါ့နော်အာနာမသိန်းခင်ကာလာကဖြစ်ခဲ့တဲ့ဖြစ်ရက်တွေလည်းဆက်ပြီးတော့မှဖြစ်နေတယ်လို့မျိုးအခုဒီအာနာသိန်းအဲဘုတ်ကျိုးသားနေကာလာမှာလည်းကျမတို့ပို့ပြီးတော့မှထူခြားပြီးဖြစ်လာတဲ့ကိစ္စတွေလည်းအများကြီးရှိရပေါ့နော်ဆိုတော့အရင်အာနာမသိန်းခင်ကလေးကဖြစ်နေတဲ့ကိစ္စတွေဆိုရင်တော့အဟိုကျမတို့ပြောသလိုထုံးစံနိုင်ခုနကအစိုးရရဲ့ကန့်သတ်ဖိနှိပ်မှုတွေကလုံးလို့ရတဲ့အဟိုသူရဲ့လမ်းစဉ်အောက်ကသွားတဲ့အဲဒီဥပဒေတွေနောက်ပြောရခါကျတော့မူဝါဒတွေပေါ့နော်ဆိုလိုချင်တာကကျတော့ဥပဒေလို့ပြောလာပြီဆိုရင်ကျမတို့မှာဒါ2015အဲ့ဟိုဒီတို့ရောအမျိုးဆောင်ဥပဒေလို့ခေါ်တဲ့ဥပဒေ၄ရက်တည်းထဲကပေါ့နော်ဖြစ်နေတဲ့ဥပဒေထဲမှာအဓိကကြတဲ့ကျမတို့ရဲ့ဒီဘာသာကူပြောင်းခွင့်တို့ဘာလို့ ਨੇ ပတ်သက်ဆိုင်တဲ့ဟာကိုဒီကျမတို့ကဥပဒေနဲ့ထိန်းချုပ်ထားတဲ့ဥပဒေတွေဆက်ရှိနေရဲခုထိလည်းမပြေရသေးဘူးပေါ့နော်အဲ့တော့အဲ့ဒီအောက်မှာပဲစက်ပြီးပြဿနာတွေတက်နေရရှိသလိုနောက်ပြီးတော့မှ1982နိုင်ငံသားဥပဒေလိုမျိုးပေါ့နော်ဒါလူမျိုးစုလူနည်းစုအဲ့ဟိုဘာသာဝင်တွေရောလူနည်းစုအဲ့ဒီလူမျိုးစုတွေအတွက်ရောအဲ့လိုပြဿနာအများကြီးဖြစ်စေရဲပေါ့နော်သူတို့ရဲ့ဒီနိုင်ငံသား identity လို့ခေါ်ရဲပေါ့နော်ဒီဝိသေသလက္ခဏာကိုရရှိစေမယ်အဲဒီစာရွက်စာတမ်းတွေကိုအဲ့ဟိုကျမတို့ကအကန့်အသတ်ဖြစ်စေရဲပေါ့နော်အဲ့လိုဒီဥပဒေတွေကလည်းဆက်ပြီးရခါကြတော့မှခွဲခြားဆက်ဆံတဲ့ဥပဒေတွေကလည်းဆက်ပြီးတော့မှရှိနေတော့မယ်ဒါတွေကိုလည်းဆက်ကျင့်သုံးပြီးတော့မှအဲဟိုပြည်သူလူထုအဲမှာမှလူနည်းစုလူမျိုးစုအဲဘာသာဝင်တွေအကုန်လုံးကိုပေါ့နော်တွားပြီးတော့မှထိခိုက်နေစေဆိုရဟာကိုကျမတို့တွေဇာတိရတယ်အဲ့တော့အဲ့ဒီအရာတွေကနောက်ပိုင်းဟိုအခုဆိုရင်ကျမတို့ကဒါconscription law လို့ခေါ်ရဲပေါ့နော်အဲဟိုအစ်စ်အထက်မှာဆိုရင်ဒါအနာသိန်းနဲ့နောက်ဖြစ်စဉ်အောက်မှာဆက်ပြီးမှကြည့်ကြည့်မယ်ဆိုရင်တော့အဲကျမတို့ကစစ်သားအဲစုဆောင်ရေးနဲ့ပတ်သက်တဲ့အဲဒီဥပဒေတွေမှာကျမတို့ပြန်ကြည့်ကြည့်လိုက်မယ်ဆိုရင်လည်းဒါကနိုင်ငံတကာအဲဒီဥပဒေတွေမှာပေါ့နော်ချွင်းချက်ပေးထားတဲ့အခြေအနေလေးရှိရဲပေါ့နော်သူတို့ကဒီဘယ်ချိန်မှာအဲဟိုစစ်မှုထမ်းတဲ့ဟာကိုကျမတို့ချွင်းချက်ပေးမလဲလို့ပြောတဲ့အခါမှာဘာသာရေးအဲဟိုခေါင်းဆောင်တချို့တွေဘာသာရေးထဲမှာပါဝင်နေတဲ့လူတချို့တွေပါတယ်အဲ့ဒီထဲမှာတော့မှကျမတို့ကအဲဟိုလူနည်းစုဘာသာဝင်တခုဖြစ်တဲ့အစ္စလမ်ဘာသာဝင်တွေအတွက်ကိုပေါ့နော်ဒီကန်တာအဲသူတို့ရဲ့အဲဟိုစစ်မှုထမ်းကနေချွင်းချက်ဆိုတဲ့ဟာမှာမပါနိုင်ဘူးဆိုတဲ့အရာတွေကိုကျမတို့တွေ့ရတယ်လောလောလတ်လတ်မှာလည်းတိတ်မကြခင်မှာလည်းအဲ့လိုမျိုးအဲဟိုဒီအစ္စလမ်ဘာသာဝင်အဲဟိုအမျိုးသားတယောက်ကိုပေါ့နော်အတင်းချက်ပေါ့နော်ဒီစစ်မှုထမ်းခိုင်းတဲ့နေရာကိုခေါ်သွားပြီးတော့မှအဲတိတ်ရက်တိတ်မကြသေးဘဲနဲ့အဲဟိုပေါ့နော်သူတို့နှိမ့်ဆက်ရင်းနဲ့ဆုံးပါသွားရဲဆိုတဲ့အကြောင်းအရာလည်းကျမတို့တွေတည်နေကြရလဲတွေ့ရတယ်ဒီကိစ္စတွေကလည်းဒါတကယ်ကိုအဲဟိုလို့ပြောမယ်ဆိုတဲ့ခါကျတော့တိုက်ရိုက်ပေါ့နော်အဲ့လိုမျိုးတွေ့နေရတဲ့ကျမတို့အစိုးရဘက်ကအဲဟိုဆက်ပြီးတော့မှဖိနှိပ်မှုတွေကိုလည်းတွေ့နေရတယ်ဒါဥပဒေပိုင်းဆိုင်ရာပေါ့နော်ထပ်ပြောမယ်ဆိုတော့အများကြီးရှိသေးတယ်ဒါပေမဲ့လည်းဥပဒေပိုင်းဆိုင်ရာမှာဆိုဒါတွေဆက်တွေ့နေရတယ်အဲအတိတ်ဆိုရင်ခုနပြောတဲ့စမှုထမ်းဥပဒေတွေကြောင့်ပေါ့ဒါတွေဖြစ်လာတာတွေလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်နောက်တစ်ဆက်မှာဆိုရင်တော့ခုနထပ်ပြီးတော့ပြောရမယ်ဆိုရင်ဒီဘက်မှာဆိုရင်အဲဒါဘယ်လိုပြောရမလဲနော်နောက်ဆုံးအဲဥပဒေနဲ့ပတ်သက်တာလေးနည်းနည်းပြန်ပြန်ပြီးတော့ဆက်ပြောရမယ်ဆိုရင်ဒီမတ်ပုံနဲ့မရှိတဲ့ခါကျတော့နောက်ကပေါ့နော်လူနိုင်ငံသားဒီ passport လုတ်တဲ့ခါမှာကျမတို့ကတော်တော်ခက်သွားတယ်ပေါ့နော်အဲ့တော့ခက်သွားတဲ့ခါမှာသူများနိုင်ငံခြားထွက်ရင်တော့ကိုရီးယားထွက်လို့မရဘူးအဲဟိုနိုင်ငံတကာထွက်ပြီးမယ်လို့စဉ်းစားရင်တော့မှကျမတို့ကတရားဝင်လို့ခေါ်ရဲပေါ့နော်ဥပဒေအဲဟိုတတ်မှတ်ထားတဲ့လမ်းကြောင်းကတော့ထွက်ဖို့တော့မှကျမတို့မှဒီလိုမျိုးလူနည်းစုလူမျိုးစုတွေအတွက်အရင်ခက်ခဲတာမျိုးတွေလည်းကျမတို့တွေ့ကြုံရတာရှိတယ်ပေါ့နော်ဆိုတော့ဒါတွေကတော့အဲဟိုတစိမ့်တစ်ပိုင်းအဲဖြစ်တဲ့အဲနောက်ပြောရတဲ့ခါမှာအဲဟိုဘယ်လိုပြောမလဲဒီဘာသာဝင်တွေပေါ့နော်ဒီနိုင်ငံသားမှပုံတင်အောက်ထပ်မှာပဲဒေတာပဲနေရာကလူမျိုးစုအဲလူနည်းစုဘာသာဝင်နေဆိုရင်တော့ဖြစ်ပဲနေရာကိုအဲ့ဟိုပေးမကြော်ဘူးဆိုတဲ့ဟာမျိုးပေါ့နော်နေကြော်ပြီးတော့မှသွားလို့မရဘူးလုံးလို့မရဘူးဆိုတဲ့အရာတွေဒီဟာကိုကြည့်လိုက်ချင်အဖြစ်
ပို့ပြီးတော့မှအဲ့ဟိုလက်ဆိုင်ရလက်နက်ကင်ဟိုဒေတာအရာဒါမှမဟုတ်ဆိုရင်လူမျိုးစုအရာဖွဲ့စည်းထားတဲ့လက်နက်ကင်ဖွဲ့စည်းရေးနဲ့အတင်းချက်ပေါ့နော်အဲ့ဒီမှာဆက်ဆက်မှုရှိပါတယ်လို့ပြောပြီးတော့မှဖန်စီခံရတဲ့ကိစ္စလည်းအများကြီးကြားပြီးတွေ့ရတာလည်းတွေ့ရတယ်ပေါ့နော်ဆိုတော့ဒါကတော့တပိုင်းဖြစ်သွားမယ်နောက်တပိုင်းကကျတော့ဒါအဲကျွန်တော်တို့မှာပေါ့နော်အဲတောက်လျှောက်ဟိုဒီပြန်ပြီးတော့မှအဲ့ဟိုကြီးကြီးလက်မယ်ဆိုရင်အနာတရနောက်ဆက်တွဲမှာဆိုရင်ဖြစ်လာတဲ့ကိစ္စကတော့အလုံးတည်တဲ့အတိုင်းပဲဒါမျက်စိနဲ့ထင်တာမြင်တာရှိတဲ့ကိစ္စဆိုရင်အဲဖြက်စီးမှုတွေကပေါ့နော်ဘာသာရေးအဆောက်အုံနေအဲဟိုနောက်ပြီးတော့မှအဲဟိုဘာသာရေးနဲ့တက်ဆိုင်နေပေါ့နော်ဘာသာရေးခေါင်းဆောင်အဲဘာသာရေးနှွယ်ဝင်နေရလူတွေလူပုဂ္ဂိုလ်တွေကိုဖန်ဆီးတဲ့ကိစ္စတွေနောက်ပြီးရတဲ့အခါမှာကျမတို့တွေကအဲဘာသာရေးအဲအဆောက်အုံတွေထဲမှာတွားပြီးတော့မှအဲဟိုတက်ဆွဲတာပေါ့နော်စစ်တပ်ကနေတက်ဆွဲတဲ့ကိစ္စမျိုးတွေအဲတက်ဆွဲပြီးရတဲ့အခါမှာဒီတိုင်းမဟုတ်ဘူးသူတက်ဆွဲပြီးသွားရဲ့အဲ့တက်ဆွဲပြီးသွားရဲ့အဲရရွာဒေတာကအဟိုဘီတူလူထုကိုအဲသူတို့ရဲ့တက်ဆိုင်ရာအဲခုနကပြောတဲ့ဘီတူအဲကာပါရီတက်ဖွဲ့တွေနဲ့အဟိုဆက်ဆက်မှုရှိတယ်ဆိုပြီးတော့မဆွဆွဲတဲ့အရာမျိုးလာဆွဆွဲလာတယ်ဆွဆွဲရုံမကဘဲနဲ့အဲ့နေရာမှာလာပြီးတော့မှညှဉ်းပန်းနှိပ်စက်ပြီးတော့မှသူတို့တွေကအဟိုစစ်တုံးပန်းနေနဲ့ဖမ်းပြီးတဲ့ခါကျမှညှဉ်းပန်းနှိပ်စက်ပြီးတဲ့ခါကျရင်အဲ့နေရာနေပြီးတော့မှတရင်ချက်လက်အတင်းအကျဝန်ခံခိုင်းတာပေါ့နော်ဆိုတော့ detention လုပ်ပြတဲ့ဟာမျိုးလေးပေါ့နော်အဲ့နေရာမှာတရင်ချက်ထိန်းပြီးတော့မှအဲနှိပ်စက်ပြီးတဲ့ခါကျတော့မှအဟိုခါလေးတက်ဖြတ်ပြစ်လိုက်တဲ့အထီအောင်မှဖြစ်တယ်တရားလုံးကြုံပြီးရှုတ်ခံရတယ်ဆိုကိစ္စမျိုးတွေကအစားပေါ့နော်ကျော်အဲ့လိုမျိုးတွေကအစသူတွေကအထူးသဖြင့်လူနေစုလူမျိုးစုဒေသတွေမှာလုံလာတယ်နောက်ပိုင်းမှာတော့အဟိုဒါကလူနေစုလူမျိုးစုဒေသတွေမှာမိမကပဲနဲ့အခုစကိုင်းလူနေမျိုးတွေကပြဿနာတက်လာတဲ့အခါမှာဒီစကိုင်းဒေသလူမျိုးအဟိုပေါ့နော်ဒါအရင်တော့ဆိုကျွန်တော်တို့အများကြီးစဉ်းစားကြတဲ့အဟိုဗုဒ္ဓဘာသာမြန်မာလူမျိုးစုအများကြီးနေတဲ့နေရာလို့သတ်မှတ်တဲ့နေရာတွေမှာပါပေါ့နော်သူတို့တွေကအဟိုအဲလာကြတဲ့အားမျိုးတွေဖြစ်တဲ့ဖျားရီစီတီပထိုးရင်းနောက်ပြောရတဲ့အခါကျတော့အဲ့လို church တွေအဟိုအဲနေရှိတဲ့လူနည်းနည်းမြင့်နဲ့တောင်းနေပါတယ်မှာတွားပြီးတော့မှတက်ဆွဲတယ်အဲ့ရနေပြီးတဲ့အခါကျတော့မှအဟိုဒီနေရာတွေကနေတိုက်ခိုက်တဲ့ကိစ္စတွေပေါ့နော်ဆိုတော့အများကြီးတော့သူတို့တွေလုံနေတဲ့အရာတွေရှိတယ်အဲ့ဒီထဲမှာနောက်တစ်ခုဆိုရင်သူတို့တွေကအဲဘယ်လိုပြောရမလဲဆိုတော့လူမျိုးစုလူနည်းစုရှိတဲ့နေရာဒေသတွေမှာဆိုရင်ဒါအဲ့ဒီနေရာဒေသကအဲနေရာမှာအမျိုးသမီးလေးတွေကိုလည်းလိမ်မိုင်းဆိုင်ရာပေါ့နော်အဲ့လိုမျိုးဟိုကျူးလွန်မှုတွေအများကြီးရှိတဲ့အရာအဲဒါအဲ့ဟိုလိမ်မိုင်းဆိုင်ရာဆော့ကားမှုကိုသူတို့ကလက်နက်တပ်ဖွဲ့အသုံးချတဲ့အရာတွေကိုလည်းကျွန်တော်တို့တွေအများကြီးကြားရတယ်ပေါ့နော်ဆိုတော့အဲ့ဒီကိစ္စတွေအရာဆိုရင်ဒါမြန်မာနိုင်ငံကိုပေါ့နော်အဲဒီ America ဆိုရအနေနဲ့ဆိုရင်သူက country of particular concern လို့ခေါ်တဲ့ CPC status အနေနဲ့ထားခဲ့တာပေါ့နော်အခုဒီနှစ်ထဲမှာလက်ထားတယ်အရင်ကတောက်လျှောက်ထားခဲ့တာပေါ့နော်အခုထိအဲမပြတ်သေးပဲနဲ့ဆက်ပြီးရခါကြတော့မှဟိုဆက်ရှိနေတာမျိုးတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဘာသာရေးခေါင်းဆောင်တွေကိုအခုဒီ2023နောက်ပိုင်းပေါ့နော်2024ပိုင်းမှာဆိုရင်တော့အထူးသဖြင့်ဘာသာရေးခေါင်းဆောင်တွေမှာဟိုခရီးယံဘာသာရေးခေါင်းဆောင်တွေကိုတော့ပို့ပြီးတော့မှ target ထားပြီးတော့ဖန်စီတိုက်ခိုက်ပြီးတော့မှတက်ဖြတ်လာတဲ့ကိစ္စမျိုးတွေကိုကျွန်တော်တို့ပို့ပြီးတော့မှတွေ့ရတယ်။နောက်ပြီးသွားတဲ့အခါမှာအဲဘယ်လိုပြောမလဲအရင်ကတော့အစ္စလာမ်ဘာသာဝင်တွေကိုပို့ပြီးတော့မှအဟိုညှဉ်းပန်းနှိပ်စက်ပြီးတော့မှအလိုမျိုးဟိုဖိနှိပ်ခဲ့တဲ့နေရာနေပြီးတဲ့ခါကျတော့အခုဆိုရင်တော့အဲစစ်ရေးအရာကြီးကြီးလိုက်မယ်ဆိုရင်ပေါ့နော်ကျွန်တော်တို့ကအလိုချင်းတို့ကချင်းတို့အဟိုဒီနောက်ပြောရခါကြတော့အလိုအဲကျမတို့ကရီနီဒေတာတို့မှာဆိုရင်အများစုကတော့ခရီးယံဘာသာဝင်ဖြစ်ကြတဲ့အခါမှာအဲ့ဒီဒေတာတွေကပို့ပြီးတော့မှအဲစစ်အာဏာရှင်ရောပေါ့နော်အဟိုစန့်ကျင်မှုကကြတော့အဲပို့ပြီးတော့သူတို့ကိုထိနာအောင်လုပ်နိုင်နေတဲ့နေရာမျိုးပေါ့နော်စီအေရလုပ်နိုင်နေတဲ့နေရာမျိုးတွေကျမတို့တွေ့ရတဲ့အခါမှာအဲ့ဒီအဲခရီးယံဘာသာဝင်တွေကိုပေါ့နော်တာဂက်ထားပြီးတော့မှဒီခရီးယံဘာသာဝင်တွေကအဲဗုဒ္ဓဘာသာဝင်တွေအချင်းချင်းကိုပြန်ပြီးတော့မှတွေးကြည့်အောင်လုပ်ပြီးတော့မှထိခိုက်အောင်လုပ်တဲ့အဲဟိုတိုက်ခိုက်အောင်လုပ်တဲ့ဆိုတော့အဲ့လိုမျိုး propaganda ပေါ့နော်သူတို့ဘာသာဖြန့်နေအကျညာချက်တွေအဲ့လိုမျိုးစာရီးထုတ်တဲ့ဟာမျိုးတွေအမှအစအဲ့လိုမျိုး pamphlet တွေအဲဟိုဖြန့်ပြီးတော့မှလုပ်တဲ့ဟာမျိုးတွေကအစအကုန်လုံးပေါ့နော်အဲ့ကိစ္စတွေအများကြီးပြောလာတာမျိုးကိုတွေ့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဟိုဘယ်လိုပြောရမလဲဒီတောက်လျှောက်ပေါ့နော်အဲ့လိုကန့်သတ်မှုတွေကိစ္စတွေကိုပြောတဲ့အခါမှာပါတယ်ပေါ့နော်ဆိုတော့အဲ့ဒီထဲမှာခုနပြောလို့အစ္စလာမ်ဘာသာဝင်တွေအတွက်ဆိုရင်တော့ဒါအများကြီးတို့ကဟိုမလွတ်လပ်တဲ့ကိစ္စတွေအဲ့ခုနပြောတဲ့ဟို law အတစ်တွေချမို့အဲ့ law အတဝင်ဖို့စ조사လာတဲ့အခါမှာပေါ့နော်ခံရတဲ့အရာတွေလည်းအများကြီးရှိတယ်အဲ့လိုပဲအဲရိုဟင်ဂျာလူမျိုးစုတွေအတွက်ဆိုရင်လည်းအခုထိဆက်ပြီးတော့အခါကျတော့မှပေါ့နော်အဲ့လိုမျိုးဟိုညှဉ်းပန်းနှိပ်စက်မှုတွေအရာအဲသူတို့ဒီရခိုင်ဒေသနဲ့ခြားနေအောင်တွားပြီးတော့မှလုပ်တဲ့အခါမှာအဲ့လိုမျိုးဖမ်းဆီးမှုတွေဖမ်းဆီးရတဲ့အခါကျရင်လည်းထောင်ထဲမှာပေါ့နော်အဲ့လိုမျိုးဟိုခွဲခြားဆက်ဆံမှုတွေအထူးသဖြင့်သူတို့ကိုဆိုရင်ပို့ပြီးတော့မြေမုံချိုးပြီးတော့မှအဲ့ဟိုအဲအများ
ပြီးသူမလုပ်ချင်တဲ့အရာပေါ့နော်အဲ့လိုမျိုးအဲဒီချီပုံကျုံခိုင်းတဲ့အရာမျိုးဒါထောင်ထဲမှာအနှိမ်ဆုံးလို့သတ်မှတ်ထားတဲ့အရာတွေအကုန်လုံးသူတို့လုပ်ခိုင်းတဲ့ကိစ္စမျိုးတွေလည်းကျွန်တော်တို့တွေကြားသိရတယ်ပေါ့နော်ဆိုတော့အမျိုးစုံပဲလို့ပြောရမှာပေါ့နော်အဲ့တော့အထက်မှာမှတစ်ချိန်တည်းမှာလည်းဟိုခုနပြောတဲ့ဒီအစွန်းရောက်ကိစ္စမျိုးတွေမှာဆိုရင်လည်းဒီကျွန်တော်တို့ကအရင်တော့ဆိုရင်မမဘာသာလို့ခေါ်တယ်ပေါ့နော်ဆိုတော့မမဘာသာနေပြီးခါကြတော့မှသူတောက်တို့ပြူစောထီလို့လို့ပြောဖွဲ့လေးကိုဟိုပို့ပြီးတော့မှသူတို့ကအဲဖွဲ့ပြီးတော့မှသူတို့ရဲ့ proxy အနေနဲ့တုံးလာပြီးခါကြတော့သူတို့ကဒီအဲမွတ်စလင်နေကိုနောက်ပြီးတော့ခါကြမှာဗမာမဟုတ်တဲ့ဟိုလူနည်းစုလူမျိုးစုတွေပေါ့နော်အဲ့လိုလူတွေကိုပို့ပြီးတော့မှ target ထားပြီးတော့မှအဟိုအဲ violence လိုမျိုးပေါ့နော်အချမ်းဖက်ခိုင်းတဲ့ကိစ္စတွေအဲ့လိုမျိုးဝါရဖြန့်ခိုင်းတဲ့ကိစ္စတွေရိုဟင်ဂျာတွေကိုပို့ပြီးတော့မှလောက်ခိုင်းတဲ့ကိစ္စမျိုးတွေမျိုးစုံပေါ့နော်ဒီ social media နေရောတုံးတာမျိုးရောအဲကိုထိလက်ရောက်ကောအကုန်လုံးလောက်လာတဲ့ happy face ကိုကျွန်တော်တွေကြားတည်နေရတယ်တွေ့နေရပါတယ်လို့ဖြေရှင်းပါတယ်ဆရာကြီးဟုတ်ကဲ့ပါဆရာမကြီးဆိုတော့ကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တာဆိုရင်လည်းအချိန်တော်တော်ယူပြီးကျွန်တော်တို့ဆွေးနွေးခဲ့ကြရတယ်ဒီလွတ်လပ်စွာကိုယ်ခွင့်ယုံကြည်ခွင့်ပေါ့နော်ဒီ freedom of religion or belief ကိုလည်းအချိန်တခြားပေးပြီးတော့ကျွန်တော်တို့အသေးစိတ်ဆက်မဆွေးနွေးပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ကတော့နောက်ဆုံးတစ်ခုမေးချင်တာကတော့ဒီ podcast မှာပေါ့နော်ပြောဆိုခဲ့တဲ့ဟာတွေနဲ့ပတ်သက်ပြီးတော့နောက်ထပ်ဖြည့်ဆွတ်ပြီးတော့ဗာပြောချင်လဲပေါ့နော်ဒီနားထောင်နေသူတွေအတွက်ဖြည့်ဆွတ်ပြီးပြောချင်တာရှိရင်ပြောပေးပါအောင်လို့ဟုတ်ဆရာဟိုနောက်ဆုံးဖြည့်ဆွတ်ပြီးတော့မှတခုပဲပြောချင်တယ်ပေါ့နော်အဓိကတော့ကျမတို့ကအခုပေါ့နော်စစ်အာဏာရှင်စီကနေပြီးတော့မှအရေးတခုစီကိုကျမတို့တွားဖို့အတွက်အလုံးလှူရှားနေကြတယ်ပေါ့နော်လှူရှားနေကြတဲ့အခါမှာကျမတို့ကအမ်ဒီထဲမှာပေါ့နော်အရေးကြီးတဲ့အရာတခုကိုပြောချင်တာကျမတို့မြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာတော်တော်များများပြန်ပြီးတော့မှကြည့်ရင်ကျမတို့ရဲ့အဲလူမျိုးစုဖြစ်ခြင်းကျမတို့ရဲ့ဘာသာရေးဟိုဒီအဖွဲ့အစုအဖွဲ့ဖြစ်ခြင်းဆိုတဲ့ identity ပေါ်မှာအခြေခံပြီးတော့မှအရင်ကျမတို့ကအဲ့ဒီပေါ်မှာဟိုလို့ပြောရမလဲတောက်လျှောက်ဟိုစစ်တပ်ကလည်းဆက်ဆက်တော့ဟိုကာလမှာပေါ့နော်အဲသူတို့ကဒါကိုအတုံးချပြီးတဲ့ခါကျတော့မှဒီ religious အခြေခံနဲ့ပေါ့နော်ဒီတယောက်နဲ့တယောက်ကြားထဲမှာ violence ဖြစ်စေတယ်တယောက်နဲ့တယောက်ကြားထဲမှာမလုံမုံထားအဲစိတ်ဝမ်းကွဲမှုတွေကိုဖြစ်စေတဲ့ကိစ္စမျိုးတွေအများကြီးလှုပ်ခဲ့ပြီးနိုင်ငံရေးထဲမှာလန်းလန်းအနေနဲ့တုံးခဲ့တဲ့ဟာတွေအများကြီးရှိခဲ့ပြီးပေါ့နော်ဆိုတော့အဲ့ဒီကိစ္စတွေကိုကျမတို့ကကျတော့ခုကာလမှာပေါ့နော်ကျမတို့အရေးတစ်ခုကိုသွားနေတဲ့ကာလတစ်ခုမှာတော့ကျမတို့တွေတတ်နိုင်ဆုံးဟိုကျမတို့ဟိုကြားထဲမှာတယောက်နဲ့တယောက်အမြင်မားနေမှုအထင်မားနေမှုတွေကိုကျမတို့ဖြေရှင်းဖို့လိုတယ်လို့ကျမတို့မြင်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေကိုကျမတို့ကအခုချိန်မှာမဖြေရှင်းထားဘူးအခုချိန်မှာကျမတို့စပြီးရခါကြတော့မှဟိုအဲမပြောနိုင်ကြဘူးဆိုရင်ပေါ့နော်အမ်တော်လိုင်းအဟိုပြီးသွားတော့မှအဟိုစပြီးတော့မှလုံမယ်ဆိုတဲ့အာမျိုးကိုကျမတို့လုံမယ်ဆိုရင်ကျမတို့နောက်ကျသွားလိမ့်မယ်ပေါ့နော်ဆိုတော့အခုတော်လိုင်းလှုပ်ရှားနေတဲ့ကာလမှပြန်ကျမတို့ကဒီကိစ္စတွေကိုကျမတို့ဟိုအထုံးဖြေတယ်လို့မျိုးပဲပေါ့နော်ကျမတို့ကကြတော့ဒါ second priority အသက် priority နေရာမျိုးမှာမထားဘဲနဲ့စပြီးတော့မှကျမတို့ဒီအရာတွေကနေပြီးတော့ခါကျမှကျမတို့စပြီးတော့မှဖြေရှင်းဖို့လိုပါတယ်လို့ကျမအနေနဲ့တိုက်တွန်းပြီးတော့မှပြောချင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးသွားတဲ့အခါမှာလည်းအဲကျမတို့ဒီတော်လိုင်းရေးကာလတစ်ခုပြီးသွားတဲ့အခါမှာပေါ့နော်ကျမတို့ရဲ့အဲနိုင်ငံကိုပြန်ပြီးမှတိဆောက်ချမယ့်ကာလမှာဆိုရင်လည်းကျမတို့ကအဲထောက်လျှောက်ပေါ့နော်ကျမတို့နှိမ့်ချုပ်ချယ်ခံလာရတဲ့ပြည်သူလူထုရဲ့အဲခံရတဲ့အခြေအနေတစ်ခုပေါ့နော်ခံခဲ့ရတဲ့အနေအထားချိုးဖောက်ခံခဲ့ရတဲ့လူခွင့်ရေးတွေသူတစ်ဖြင့်ဟိုဘာသာရေးဟိုအဲလူနည်းစုတွေလူမျိုးစုတွေကနေပြီးမှထိခိုက်ခံခဲ့ရတဲ့ဟာတွေကအဲပြောမယ်ဆိုနှစ်ပိုကြာပြီးတော့မှနှစ်ရှိခဲ့ရရရှိရပေါ့နော်ဆိုတော့ဒီຢာတွေကကျမတို့ရဲ့နိုင်ငံတော်ပြန်လည်တည်ဆောက်တဲ့အခါမျိုးမှာပေါ့နော်အဲဘယ်လိုပုံစံနဲ့ပဲတည်ဆောက်ဘယ်လိုပုံစံနဲ့ပဲတော့ပြီးခဲ့တဲ့ကာလမှာကြုံခဲ့ရတဲ့ past crime တခုတွေကိုပေါ့နော်ကျမတို့ကလည်းနည်းမေးပြလိုက်ပြီးတော့အခါကျတော့မှအဲရှေ့ဆက်ပြီးတော့မှတွားဖို့အတွက်ဟိုအတင်းတိုက်တော့မျိုးမဟုတ်ပဲနဲ့ပြီးခဲ့တဲ့ကာလမှာကြုံတွေ့ခဲ့ရတဲ့အဖြစ်ပြက်တွေကိုလည်းတရားမျှတမှုပြန်ရှာပေးဖို့အတွက်ပေါ့နော်အဲဒီလိုမျိုးလုပ်ရင်တော့ကျမတို့ရဲ့အဲပြန်လည်တည်ဆောက်တဲ့ကာလမှာရောဒီအဲ religious persecution လို့ကိစ္စမျိုးတွေကိုပေါ့ကျမတို့ကအဲ့ဒီအခြေခံပြီးတော့မှဟိုနောက်ထပ်ပြဿနာတွေကိုအဲထပ်မဖြစ်ဖို့အတွက်လည်းကျမတို့ဟိုတခါတည်းကျမတို့နည်းနည်းကြိုတင်ကောက်ရယ်ပြီးသားဖြစ်သွားမယ်လို့ကျမအနေနဲ့မြင်ပါတယ်လို့အဲ့ဒီအမြင်လေးကိုထပ်တွေ့ပြီးတော့မှပြောပြစီစီအားကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့လွတ်လပ်စွာကိုယ်ခွင့်ယုံကြည်ခွင့် freedom of religion or belief ဆိုတဲ့အကြောင်းအရာကိုလူခွင့်ကာကွယ်ဆောင်ရှောက်သူတူဖြစ်တဲ့ဆရာမဆိုင်းကိုကျွန်တော်တို့ဖိတ်ခေါ်ပြီးတော့ဆွေးနွေးကြတာကတော့ဒီကနေ့မှပြီးဆုံးခဲ့ပြီဖြစ်ပါတယ်ခင်ဗျ။အားလုံးလို့လာဆင်ပေးသူအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။နောက်တစ်ပတ်မှာတော့ကျွန်တော်တို့နောက်ထပ်ပေါင်းစဉ်တစ်ခုနဲ့ထပ်မံဆွေးနွေးတင်ဆက်သွားဖို့ရှိပါတယ်ခင်ဗျ။အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျ။